မင်းကငါတတ်မရဲလားမင်းတန်ငါဆက်ပေးခဲ့ဘူးရတယ်ကျုပ်ကိုဖြစ်အောင်စောင့်ရှောက်ခဲ့တယ်ကျွေးအမေရဲ့ကျေးဇူးနဲ့ဖေးရတောင်းတော့ဦးရကျုပ်ကလက်သားချင်းမယ်ငါပြောခဲ့ဘူးသားပဲကျေးဇူးတင်ပြီးကျေးဇူးကမ်းလိုက်မယ်ကျုပ်ကျေးဇူးကမ်းတော့မဟုတ်ဘူးကျုပ်မိဘတွေအတွက်ကျေးဇူးဆက်ကြားရတာတော့စိတ်စင်စားတယ်ဖြစ်တော့သမင်ခတ်လို့သေးတယ်ကြားရှိတယ်ဆိုတာလေမေးမထားနဲ့တိုက်ပွဲတစ်ခုကတတ်မလားသိမလားဖြေရှာတာပဲမင်းကပွဲတောင်းနေတာဘူးကဲမင်းကပဲငါ့ကိုတတ်မလားငါပဲအကျွေးပြန်ဆက်မလားဆိုတာကြည်သေးတာကိုကြီးညားလက်ဆိုတာအကုန်ပဲအစဆုံးကြည့်လိုက်အောင်လေတမှုရက်ခဆိုတဲ့အမည်နာမပွဲအเจ้าမဲ့ခေါ်ထားတာမှမဟုတ်ဘူးစကားမြင့်မို့အကျင့်ကဖွာအောင်ဖွတ်ထွက်တဲ့တောင်ကိုဘာမှထင်ကြီးစရာမရှိဘူးကျုပ်ကလည်းတမှုနာနာရဲ့သားပဲအဖေသွေးတွေကျုပ်ကိုယ်ထဲမှာအပြည့်